ဲ့မင်္ဂလာပါမျိုးလို့ရေးဒီနေ့တော့မင်္ဂလာပါလို့လည်းနှုတ်ဆက်ရတာနော်ပတ်တီးတစ်မျိုးပဲအောင်းတယ်အဲနောက်တစ်ခုဟိုကျွန်တော်ကွန်မန့်ထဲမှာကျွန်တော်ဟိုညီလေးတဲ့အောင်မှန်တယ်လို့ပေါ့ဆရာဆရာပဲရင်ကျွန်တော်ထိုးမယ်အခုလည်းအဲ့လိုဖြစ်နေတယ်နော်ကျွန်တော်ဒီမှာဒီမှာမှတ်မိနော်နာ၄ break 1 2 0 0 40 4 40 95ဆိုပြီးတော့ဒီလိုရိုက်တယ်95ကကျွန်တော်ထွက်ပြီးသားမျိုးဖြစ်တယ်ဆိုပြီးနော်ဒီမှာ40 40တော့အဲဒါလည်း40တော့ဒီဟမ်အဲ40လည်းထွက်ပြီးသားနော်95လည်းထွက်ပြီးသားဆိုပြီးတော့ကျွန်တော်ပယ်တယ်နော်ဒီ9ကတော့အပေါ်မှာဒူလို့ပယ်တာဟုတ်လား95နဲ့40ဆိုပြီးကျွန်တော်နှစ်ခုပယ်ပြလိုက်တာနော်အခုဒီညနေပါထွက်သွားလဲ95ဟုတ်လား95အဲ95နော်အဲ့တော့သူကလည်းထွက်ပြီးသားတွေပဲပြင်ပြန်ကြရတယ်အဲ့တော့ကျွန်တော်ပယ်ရင်ထိုးဆိုလို့ဖြစ်နေဟိုတခါလဲကျွန်တော်အဲ့လိုပဲထွက်ပြီးသားဆိုပယ်ပြစ်တယ်နော်အောင်ပါဟိုပါပဲအောင်တာပဲဒါပေမဲ့ကျွန်တော်ဒီ9ခုဒီမှာလာကျွန်တော်ပယ်လိုက်ပြီမယ်လဲနောက်ရက်ကျတော့ကျွန်တော်ဒါတော့ဟိုစပြီးတွက်နေကွာပယ်လိုက်တာဟိုနော်နောက်ကျတော့ကျွန်တော်တရက်တစ်ပင်ကြော်သွားတဲ့ခါကျ95လေးကိုဒီကနေ့ကျတော့ကျွန်တော်နည်းနည်းကြိုက်တယ်ဒါပေမဲ့ခုနကအတိတ်အကြိုက်ကြီးတော့မဟုတ်ဘူးဒါကြောင့်မလို့ကျွန်တော်ဟို Viper Group မှာတော့ကျွန်တော်တို့ဟိုကိုငါပေးပြတဲ့အတွက်အောင်သွားတယ်ပေါ့နော် Viper Group မှာတော့ဟုတ်လား Viper Group မှာ Viper Group မှာတော့ကျွန်တော်တို့အဲ Viper Group မှာတော့ကျွန်တော်ဒါတော့မှကျွန်တော်ရန်ခွက်အနေနဲ့ပဲအောင်ခဲ့ပါတယ်နော်ဟုတ်လားငါကိုဆိုပြီးကျွန်တော်ရိုက်ပေးလိုက်တယ်နော်အဲ့မှာငါကိုရန်ခွက်အနေနဲ့အောင်တယ်ဒါပေမဲ့အဓိကကျွန်တော်ကတော့ခုနပြောလို့ပတ်တီသမားလို့ပဲပြောရမှာပေါ့နော်ပတ်တီသမားပတ်တီသမားဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာပေးတဲ့ပတ်တီတွေကတော့ယနေ့အချိန်ထိမပြတ်ဖက်နဲ့သူတို့တွေအောင်ရန်ထူခဲ့ကြတယ်နော်မနေ့ကဆိုရင်ကြာသေးတောက်ကြကြာသေးတောက်ကြဆိုရင်ကျွန်တော်ဒီမှာ95ဆိုတဲ့ပတ်တီကျွန်တော်ပေးခဲ့တယ်နော်အောင်သွားကြတယ်ပေါက်ကြတယ်ဗောနော်59မနေ့ကဆိုရင်ကျွန်တော်တို့95ငါပို့တော့ပို့တော့ဒါတည်းကိုကြည့်ရအောင်ပို့ကြတဲ့ဖြည်းကိုကြည့်ရမှာပို့တော့ကြတဲ့ဖြည်းကိုကြည့်ရမှာပေါ်တူကြသည်ရလေမနေ့ကဆိုရင်ပြောရပါတော့ပေါ်တူပေါ်တူကြသည် group နော်ဟောပြီးအဲ့မှာဆိုလေကျွန်တော်တို့ဟုတ်လား၄၃ညဆိုပြီးကျွန်တော်ပတ်တိပေးခဲ့နော်အဲ့မှာ၃ည၆ဆိုပြီးအောင်ခဲ့တယ်နော်ဒါကတော့ကျွန်တော်ပတ်တိတွေကတော့ယနေ့အချိန်ဒီပေးသည်များတော့တပတ်မှာဟိုမဝမပြတ်သေးဘူးနော်ကျွန်တော်စပြီးပတ်တိလေးတွေကိုမဘိုးလေးတော့တော့ပေးကြပါဆိုပြီးစရောင်းနေကွာကျွန်တော်အောက်ပါပေါ့နော်အောင်ခဲ့တယ်အဲ့တော့လာလည်းယူကြတယ်ဗျနော်အောင်မန်းတိကြတော့တယောက်တစ်စားတစ်စားနဲ့ကျွန်တော်ရှီကိုလာလာပြီးတော့ယူကြတယ်နော်တော်တော်များလာပြီးအခုဆိုရင်တော့နော်များတယ်လို့လည်းသူတို့တွေယနေ့အချိန်ထိဟိုပြတ်ထားကြတော့မရှိသေးဘူးဗောနော်ဟိုတနင်္လာနေ့ရဆိုရင်ကျွန်တော်တို့၃ချိန်ကြီးကြီးတောင်အောင်သွားခဲ့တယ်နော်အဲကျန်တဲ့ရက်တွေကတော့2ရက်ဆိုပြီးတော့အောင်တယ်နော်ဒီဘော်ဒူးနေ့ကတော့1ရက်ပဲအောင်တယ်ဗောဗျာနော်အခုကတော့ကျန်တဲ့တွေတောက်ကြ2ရက်ကတော့1ရက်တော့အောင်ထားပြီးပြီเนาะနောက်တစ်ခါကျွန်တော်တို့ဟိုတောက်ကြ1ရက်မှာအိုက်ကောင်ကထပ်ဆွဲအောင်မလားတော့ကျွန်တော်လည်းဒါတော့အတန်မပြောနိုင်ဘူးเนาะအဲ့တော့ကောင်းပြီကျွန်တော်တို့ဒီကနေ့တော့ဒီကောင်နေရပဲကျွန်တော်တို့ထွက်တယ်ဒါပေမဲ့ကျွန်တော်ပယ်ထားတဲ့အတွက်အမျိုးလိုတဲ့ထိုးခြင်းမှာထိုးလိမ့်မယ်ရကြမှာလေးရကြလိမ့်မယ်ပေါ့เนาะအဲ Viper ကတော့ကျွန်တော်ကပေးလိုက်မိရအတွက်ရတယ်အဲ့တော့ကောင်းပြီကျွန်တော်တို့ဒီအတွက်နီးမှာဆိုရင်လည်းကျွန်တော်တို့ကတချိန်နာလင်းအောင်ခဲ့တယ်เนาะ64ဆိုတချိန်နာလင်းအောင်ခဲ့တယ်เนาะကြံတဲ့ဟာလေးမအောင်ခဲ့ဘူးเนาะ64တချိန်မဲ့အောင်ခဲ့တယ်ဒါမဲ့သူ့ရဲ့တတန်းကဒီကနေ့ကုံဆုံးပြီဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကတွေ့ရတော့မယ်ပေါ့เนาะအဲ့တော့ကျွန်တော်ဒါလေးကိုတွေ့ပြီမယ်เนาะတွေ့ပြီမယ်ဆိုတော့အခါကျတော့အဲထုံးကြံတိုင်းပဲပေါ့เนาะဒီနေ့ဒီနေ့ပေါင်းလိုက်တဲ့အခါကျတော့ကျန်တဲ့ရတော့ဒါလူသစ်တွေကတော့ကျွန်တော်တို့ဒီနီးလေးနဲ့ပဲဟိုအရှိကိုလည်းတွေ့ကြည့်ပေါ့เนาะဒါသူကတော့ဒီ3ရက်တပင်ချတာเนาะအဲ့တော့ကျွန်တော်တို့ဒီ4နဲ့9နဲ့ပေါင်းတော့ကျွန်တော်တို့တည်ရပါတယ်တည်ရနဲ့ခက်က8ရဲ့ပါဝါက3ဒီတက်ကပါဝါပြန်ယူတော့6နော်ဒီတက်ကပါဝါပြန်ယူတာနော်ဒါလူဟောင်းတဲ့တည်ရလူတက်တွေပြောကြကြဟိုဆရာကောက်တာမှားနေလို့ဖြစ်မှာဆိုလို့နော်တက်ကနဲ့ခက်က8ရဲ့ပါဝါ3ဒီတက်ကပါဝါပြန်ယူတယ်6နော်အဲဒါဟိုဟာအပေါ်လာနောက်ကကျွန်တော်တို့အောက်လိုင်းလေးကိုတစ်ခါထပ်တွက်မယ်ဆိုရင်ဒီ1နဲ့ဒီ6နဲ့ပေါင်းဒီ1နဲ့ဒီ6နဲ့ပေါင်းတော့ကျွန်တော်တို့ဘာရလဲဆိုတော့8ရတယ်6ရဲ့နှခက်က1တိကပါဝါ6နော်အဲ့တော့ဒါရတယ်အဲ့တော့ကျွန်တော်တို့ကဒီမှာကျွန်တော်ဂဏန်းလေးထုတ်ကြည့်လိုက်မယ်နော်ဂဏန်းလေးထုတ်ကြည့်လိုက်မယ်ဂဏန်းလေးထုတ်ကြည့်လိုက်မယ်ဆိုရင်ဂဏန်းလေးတွေထုတ်ကြည့်လိုက်မယ်နော်မြင်ရမလားမသိဘူးကျွန်တော်လည်းမကျဲလားနည်းနည်းလေးဒီဘက်ကိုတိုးနော်ဟိုဘက်လိုက်ကပ်နေအဲ့တော့ဒီမှာလက်ကမလွတ်တော့အဲ့တော့ဟိုသားကျွန်တော်တို့ဂဏန်းလေးတွေဟိုဖြစ်မယ်အဲ့တော့6ဒီအောက်ကနေပဲကျွန်တော်ယူမယ်နော်8 1 8 8နောက်က8
ตนรกาสิชกนรกาเจเนยูเมเตเตโตเตชะนะคะจํานวน6เนี่ยอยู่มั้ย6เต6 10 6 3 6 6ดีรู้อย่างนะอะแล้วเราတို့ဒီຢາລີ້ມາຕູກະນັ້ນລີ້ດີປ່ຽນເຖົ້າເນາະອະແລ້ວອະບໍມາ7ຕິຊິແຮອອກມາ7ຊິກໍພຽມເນາະအပေါ်မှာ6 6ရှိရဲ့အောက်က6 6ကိုဖြတ်မယ်။နော်ဒါရှိသေးတယ်။အပေါ်မှာ6 6ရှိရဲ့အောက်က6 6ကိုဖြတ်မယ်။ဟုတ်လား။အဲ့တော့ကျွန်တော်တို့ပါကြမ်းနဲ့7 3 6 6ဒါပဲနော်။အဲဟိုတကယ်တော့ကျွန်တော်ဖြတ်တဲ့နဲ့မကြံခဲ့နဲ့ကိုဖောက်ထက်ဖြတ်လိုက်ပေါ့ဗျာ။အဲ့တော့ကျွန်တော်တို့ဘယ်လောက်ကြံတယ်လဲဆိုနေ့4 5 5အပေါ်က4ခွက်ဆို6ခွက်ကြံတယ်။6ခွက်မှာကျွန်တော်တို့အပူ3ခွက်နှုတ်မယ်ဆိုရင်ကျွန်တော်တို့6ခွက်ပဲကြံတယ်။ဒီ6ခွက်ကဆိုရင်ကျွန်တော်တို့မွေးပြီးကစားမယ်ဆိုရင်3ရက်အတွင်းကျွန်တော်တို့ထွက်ရမှာဖြစ်ပါတယ်ဗျာเนาะဒါကတော့တနည်းပါเนาะနောက်တစ်ဒီနည်းလေးရလဲကျွန်တော်တို့အခုဆိုရင်ပြည့်သွားပြီသူလည်းတစ်ချိန်သာလင်းအောင်ကစားနိုင်ခဲ့တယ်เนาะအောင်ကစားနိုင်ခဲ့တယ်ကျန်တဲ့အချိန်တွေမှာမအောင်ခဲ့ဘူးအဲ့တော့ကျွန်တော်ဒီနည်းလေးကိုတွက်မယ်ဒီနည်းလေးကိုလည်းဒီကနေ့ကျွန်တော်တွက်ပေးခဲ့မယ်เนาะတွက်ပေးပြီးနောက်တစ်ကျွန်တော်20အစ်စ်လာမှာเนาะအဲ့ဒါတော့ကျွန်တော်တို့ဟိုဗရိတ်လိုင်းဟိုက2ရက်တစ်ချိန်ဗရိတ်လိုင်းကြီးပြက်နေလို့ကျွန်တော်အခုအစ်စ်ရှာလိုက်တဲ့ဗရိတ်လိုင်းကြီးရတာအဲ့ဒါလေးကိုကျွန်တော်ဟိုတင်ပြမှာဖြစ်တယ်ဗျာเนาะအဲ့ဒါလေးတော့စိတ်ရှိရှိလေးနဲ့တော့ကြည်ပါဗျာเนาะအဲ့တော့ဒီမှာဒီ3လုံးပေါက်မယ်ဆိုရင်ကျွန်တော်တို့2ရမယ်2ကနှစ်ခက်က4 4ရဲ့ပါဝါက6 6ရဲ့နှစ်ခက်က6 2 4 6 6ဆိုရအထိရတယ်2 4 6 6ဆိုဘရိတ်နဲ့ပြီးရမယ်လေအဲ့မှာကျွန်တော်တို့ကဏန်းလေးတွေစီလိုက်ကြမယ်ဗျာကဏန်းလေးတွေစီမယ်ဆိုတော့2ကို2 2ဘရိတ်ဖြစ်အောင်20 2ကို4ဘရိတ်ဖြစ်အောင်2 2နှစ်ကို6ဘရိတ်ဖြစ်အောင်2ခွန်နှစ်ကို6ဘရိတ်ဖြစ်အောင်2 4နော်အဲ့ဒါကကျွန်တော်တို့4ကို4ကို2ဘရိတ်ဖြစ်အောင်4 8 4ကို4ဘရိတ်ဖြစ်အောင်40 4ကို6ဘရိတ်ဖြစ်အောင်4 5 4ကို6ဘရိတ်ဖြစ်အောင်4 2နောက်ကကို6ကိုကျွန်တော်တို့2ဘရိတ်ဖြစ်အောင်6 3 6ကို4ဘရိတ်ဖြစ်အောင်6 5အဲလာပြန်ကိုငါကိုကိုပြိဖြစ်အောင်60ကို6ပြိဖြစ်အောင်69နောက်တော့က6 6ကို2ပြိဖြစ်အောင်66 6ကို4ပြိဖြစ်အောင်68 6ကိုတခါကျွန်တော်တို့ကိုပြိဖြစ်အောင်63 6ကိုကျွန်တော်တို့6ပြိဖြစ်အောင်60ဟုတ်ပြီနောက်ဒီလိုရမယ်ဒါတပိုင်အဲ့တော့ဒီနှစ်ခုနဲ့ရှင်ပြီးတော့ဒီနှစ်ခုကတွဲရမယ်ထွက်အောင်မလားတွဲရထွက်မယ်ဆိုရင်ကျွန်တော်တို့ဘာရှိသလဲဆိုရင်ဟုတ်သားတိတ်မထင်အဲ့တော့ကျွန်တော်တို့ဘာရှိတယ်ဆို66ရှိတယ်63ရှိတယ်တူညီတာလေးတွေနော်နောက်တစ်ခါ6663ရှိတယ်68ရှိတယ်နော်နောက်တစ်ခါဘာရှိသေးလဲအဲ့ဒါပေါ့အဲ့ဒါပဲရှိရနော်အဲ့တော့ဒီ68တို့63တို့66တို့66တို့ပေါ့နော်အဲ3ခွက်ကလည်းဒီကောင်နဲ့လည်းကိုက်ညီတယ်တကယ်လို့များဒီကောင်တို့ကတိုက်ဆိုင်ပြီးထွက်မယ်ဆိုရင်ဒီ3ခွက်စားရင်ကျွန်တော်တို့ထွက်ရမယ်ပေါ့ဗျာနော်ဟုတ်ကဲ့ဒါလေးကတော့တနည်းလေးပါအဲ့တော့ကျွန်တော်တို့နီးလေးတွေရှိတဲ့အထက်မှာကျွန်တော်ဒီကနေ့ထပ်ပြီးတော့ဟိုဟာဖြစ်တဲ့အထက်မှာကျွန်တော်ခုနမျိုးတော့ကနေပြီးတော့ခဏပြောတယ်ပေါ့နော်ဒီပတ်တီဒီပတ်တီကတော့ကျွန်တော်တရက်လိုသေးရနော်မနေ့ကကျွန်တော်ပေးခဲ့တဲ့ပတ်တီ6ဟို10ပေးတဲ့ပတ်တီကတော့ပြတ်တယ်ပေါ့နော်ဒီတစ်ပတ်ပြတ်သွားတယ်ကျန်တဲ့ပတ်တီတော့မပြတ်ဘူးဒီတစ်ပတ်တော့ပြတ်တယ်ဒီ6ကတော့ဒီကနေ့အောင်သွားတယ်နော်ငါ6ဆိုပြောဟုတ်လား6ပတ်တီကတော့ဒီကနေ့အောင်သွားပြီသူ့ကိုတော့ကျွန်တော်တို့နောက်တစ်ပတ်မှာကျွန်တော်တွေ့ရမှာဖြစ်ပါကြနော်အဲ့တော့ကောင်းပြီကျွန်တော် break 20လေးဒီ20လေးကတော့သူက break လေး3လုံးပဲကစားမှာပေါ့နော်2ရက်အတွင်းမှာ break 3လုံးဒါတော့ကြိုက်ချင်တဲ့ကစားမကြိုက်ချင်တဲ့ကစားနေပေါ့နော်ဒါတော့ကျွန်တော်တွေ့ရနီးလေးတို့ကြိုက်တဲ့လူယူနိုင်ဖို့ကျွန်တော်တင်ပေးခြင်းဖြစ်တယ်နော်ကျွန်တော်ကဆရာကြီးလည်းမဟုတ်ဘူးဗျာနော်အဲ့တော့ကျွန်တော်တို့ကြိုက်တဲ့လူယူနိုင်အောင်တင်ပေးတဲ့20လေးကိုကြိုက်ချင်တဲ့ယူပါမကြိုက်ချင်တဲ့မယူပါနဲ့နော်အဲသူ့ရဲ့20ကတော့လွယ်ပါလေကျွန်တော်ကတော့လူလွယ်သမားပဲเนาะလူလွယ်လေးပဲကျွန်တော်ပြတယ်เนาะလူလွယ်သမားဆိုပြီးပြီးရောသမားလို့တော့ပြောတာမဟုတ်ဘူးเนาะဟိုကနန်းကိုလူလွယ်ပဲကျွန်တော်ရှာတာမျိုးကြိုက်တယ်เนาะမျိုးလို့လည်းဒါမှလည်းတွေ့ရအကြည့်ရတာမျက်စိရှင်းမယ်ဟိုဖြစ်မယ်เนาะအဲ့တော့ကျွန်တော်တို့ဒီဘလိုပေါင်းတယ်လဲဆိုတော့ဒီအခု2ရက်တစ်ချိန်ပေါ့เนาะ2ရက်တစ်ချိန်ဖြစ်တဲ့အတွက်ကျွန်တော်2ရက်တစ်ချိန်2ရက်တစ်ချိန်ဆိုတော့ချပြထားတယ်เนาะအဲဒီကနေပြီးတော့ကျွန်တော်3ည5နေစယူပြမယ်ဟိုရှေ့မှာလည်းယူလို့ရတယ်เนาะတော်တော်များများမှန်ခဲ့တယ်ဟိုပြတ်တဲ့အပင်နဲ့တပင်နဲ့တပင်တအားကိုပြတ်တာမျိုးရှိတယ်เนาะ
ဟိုလုံးဝကြီးတော့ဟိုစင်းလုံးကြောကြီးတော့မဟုတ်ဘူးပေါ့နော်ဒီမှာအကျန်းတွက်ထားတာဆိုရင်ဒီမှာဒီနေရာမှာတပင်ပြက်ပြီးတယ်ဆိုဒီမှာဒါလိုက်ဒါလိုက်နော်ဒီအထိရောက်တယ်ဟာလားကျွန်တော်အကျန်းတွက်ထားတာဒါဟိုရှေ့ဒီမှာလည်းတွက်ကြည့်ထားလို့ရတွက်ကြည့်တာလည်းရှိတယ်လိုက်ပြနေကြမှာဆိုလို့နော်အဲ့တော့ကျွန်တော်တို့ဒီလောက်ကလောက်ဒီလောက်ကပဲကျွန်တော်ဖြတ်ပြီးပြအဲ့တော့ကျွန်တော်တို့သူကဘယ်လိုပေါင်းတယ်လဲဆိုတော့ဒီကောင်ရယ်နော်ဒီကောင်ရယ်ဒီသုံးလုံးကိုပေါင်းဒီသုံးလုံးကိုပေါင်းတဲ့ခါကျတော့ကျွန်တော်တို့ဘာရလဲဟုတ်ပြီ8ရတယ်နော်8ပြီးတော့9ပြီးတော့3ည8 9 3ညဆိုရင် break ဟာတယ်နောက်တစ်ပင်မှာထွက်ရမယ်တဲ့โอเคကျွန်တော်တို့ဒါဆိုရင်ဘာကြီးထွက်သွားတယ်လဲကျွန်တော်ကြည့်လိုက်ရအောင်8 9 3ညဆိုရင်သူကအနည်းဆုံးတစ်ချိန်ရတော့ချိန်စီထွက်တယ်2ရက်မှာတစ်ချိန်တော့ထွက်တယ်เนาะအဲ့တော့ကျွန်တော် break ကလေးကိုဟို break အနေနဲ့ဆွဲမယ်ဆိုတော့15ခွက်ပေါ့เนาะဒါကတော့ကိုဖောက်ကိုကြိုက်ချင်တယ်အဲ့တော့15ခွက်လုံးထိုးခြင်းနဲ့ထိုးဖို့ဒါမှမဟုတ်ကျွန်တော် break တွေစီပြီးသွားပြီဆိုတော့ကိုကြိုက်တဲ့ကီးလေးနဲ့ကပ်ပြီးဖြုတ်ချပြီးထိုးရင်တနန်းခွက်ကျင်းတာပေါ့ဗျာဟုတ်လားဥပမာပေါ့ကျွန်တော်တို့ကျွန်တော်ဆိုရင်အများအားပေးတယ်နော်ဒီမှာဟိုစာရွက်ကလေးအကျန်းလေးပေးရတယ်ကျွန်တော်ဥပမာတော့ပြသဘောဥပမာပေါ့ဟိုပေါ့893ညနော်893ညအဲဟုတ်လား893ညဆို break အဲ့တော့ကျွန်တော်တို့က8 break ဆို80နော်ဟိုရှစ် break ကို1 sorry 1ကစာ3ညစာမယ်3ည8เนาะနောက်တစ်ခါ1ခွန်နောက်တစ်ခါ2 6နောက်တစ်ခါ3 5ဒါဥပမာတို့တွက်ပြတာเนาะဥပမာတို့တွက်ပြတာเนาะ3 5အဲ့တော့ကျွန်တော်တို့3 5ပြီးတဲ့ခါကျတော့ဘာလာမလဲဆိုတော့3 5 6 3 5 4 4ပေါ့เนาะ4 4အဲနောက်တစ်ခါကျ9ကြာလဲဒီလိုပဲအဲ9 break ဆိုတော့တော့ကိုတုံညဆရာကိုပြေဆုံးဆက်ပြေကိုတုံညငါတကကိုတုံညပြော2ခွန်ဟာ18 sorry နော်18ဒါတဘောနမူနာကိုပြတာမို့လို့နော်ရှုပ်နေနေဟောဖြစ်18ပြီးတော့2ခွန်2ခွန်ပြီးတော့36ပြီးတော့45နော်ဟာလာနော်နောက်တစ်ခါကျတုံညဆိုလဲတုံညာ break ဖြစ်ဖို့အတွက်ကြတော့3ညเนาะ19เนาะနောက်ပြောဟွာပေါ့19ပြီးတော့28ပြီးတော့3ခွန်ပြီးတော့3ခွန်ပြီးတော့ကျွန်တော်တို့ကဗာလာမယ်ဆို3ခွန်ပြီးတော့4 6เนาะအဲ့လိုရမယ်အဲ့လိုရမယ်ခါကျတော့ဥပမာပေါ့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော် key အများအားယူပြရတယ်เนาะအဲ့တော့ကျွန်တော်တို့ကဒီလို key လေးယူလိုက်တယ်ပေါ့เนาะအဲဟိုပါတော့433ဆိုတော့ကျွန်တော်ဒါဒီကီယူနီပြောထားရှိရနော်တို့အထောင်ယူနီဟုတ်လား433ဆိုတော့အဲအမှကြတော့ကျွန်တော်တို့က43ကီ43ကီဆိုရင်ကျွန်တော်တို့ဒီ893ညာခုနထုတ်ထားတယ်မှာကျွန်တော်က49နဲ့ကီကိုနဲ့ပတ်သက်တာဆိုထုတ်မယ်ဆိုရင်ဒီမှာ9 okay နော်49ကီsorry အဲ43ကီပြောတာပါ43ကီပြော49ကီတော့ပြ43ကီ sorry နော်43ကီအဲ့တော့4နဲ့ပတ်သက်တာကျွန်တော်ဒီတက်မှာ like ရှာရမယ်44ရှိတယ်အဲနောက်တစ်ခါကျတော့အဲဒီမှာ3နဲ့ပတ်သက်တာ3ခွန်ရှိတယ်3 5ရှိတယ်ဟုတ်လားအဲ4နဲ့ပတ်4 6ရှိတယ်ဥပမာ4 5ရှိတယ်3 6ရှိတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကခုနကီးနဲ့ထုတ်လိုက်တဲ့အခါမပါထွက်သွားလဲဆိုတော့ဒီမှာ6ခွက်ပဲထွက်တယ် okay အဲ့ကီးလဲမှန်တယ်ဆိုရင်ကျွန်တော်တို့ကဒီ break ကပေါက်ဖို့ပဲရှိတယ်เนาะအဲ့လိုမျိုးလေးချုပ်ပေါ့เนาะချုပ်တာကိုကျွန်တော်ပြောအဲ့မှာကျွန်တော်တို့ကဒီမှာပြန်ကြည့်ရင်ခုနတိုင်းကျွန်တော်ဥပမာလေးနဲ့ပြလိုက်တယ်เนาะ3 5 4 4ရဲ့3ခွန်4 6ပဲ4 5 3 6ပဲဆိုတဲ့နေရာမှာဒီမှာ6 3ဆိုပြီးထွက်တယ်ဟုတ်လားဒါသဘောကိုပြောပြရအောင်เนาะဟိုကီးမမှန်ပြက်သွားတဲ့အပံမျိုးနဲ့ဂျုံရင်းတော့ဒါကျွန်တော်ယင်ပွဲမှာပေါ့ဟုတ်လားအဲ့တော့63เนาะအောင်သွားခဲ့တယ်ဒါကျွန်တော်တခါတဲ့နမူနာပါကျွန်တော်ရောပြောပြတာเนาะဒီလောက်ဆိုတော့သဘောပေါက်မယ်ထင်ပါတယ်တိတ်ရှည်ရှည်ဝေးဝေးဆိုလဲတိတ်ပြီးတော့ဟိုအကြာနေမှာဆိုလို့เนาะအဲ့တော့ဒီနောက်တစ်ခါနောက်တစ်ပြင်ကျွန်တော်တွေ့မယ်ဆိုဒီ3ရဲ့ဒီလိုဒီ3ခွက်ပေါင်းမယ်ဒီ3ခွက်ပေါင်းရင်3နဲ့3နဲ့ပေါင်း6 6နဲ့6နဲ့ပေါင်းတော့2 3 4 2 3 4ဆိုရယ် break ဟာတဲ့ဒီအပြင်မှာထွက်ရမယ်တဲ့ okay ကျွန်တော်တို့ထွက်သလားကြည့်လိုက်မယ်ဆိုဒီမှာ3 3ညရတယ်เนาะ2 3 4ဆိုတော့ဟာလား3 3ညရတယ်နည်းနည်းလေးချွေချွေပြီးငါပေါ်အောင်ကညာအောက်ကိုပဲကြည့်အဲ3 3ညပေါ့เนาะ3 3ညဆိုပြီးထွက်ခဲ့တယ်ဟာလားနော်နောက်တစ်ခါကျွန်တော်တို့နောက်တစ်ပင်ကျွန်တော်ဆက်တွေ့မယ်ခုနအတိုင်းเนาะကျွန်တော်ပြောတဲ့ဟိုဒီပြင်ကိုမှကီးအခိုင်ရှိရင်လည်းခုနဒီ break ကိုဆွဲအဲဒီကနေ့ဆွဲကြည့်လိုက်တယ်ကီးနဲ့အာ okay break ကလည်းမထွက်သေးဘူးကီးရတော့မှန်တယ်အဲနောက်တစ်နေ့ထပ်ဆွဲတယ်အာကီးလည်းမှန်တယ် break ကလည်းဆွဲတယ်ဆို okay ပါပြီပေါ့ဟုတ်တယ်မလားသဘောကိုကျွန်တော်ပြောတာနော်အဲကနန်းချုပ်တယ်ဟာဟိုအကုန်လုံးတော့ဟိုအပြည့်ဝလိုက်ထိုးရင်တော့အများကြီးပေါ့နော်ဒါကတော့စန္ဒားရှိသူလောက်ကြဟာလား
อ่านั่นก็ดีคงเยดีชอบเกดีกูเยปองมาปอเนาะปองได้ก็จะรอกูเนี่ยคนเนี่ยปองเนาะชอบเนี่ยปองเนาะนี่ต้องรีไปตัวเลยไปนี่ต้องรีไปจะโน้ตช่วยอะไรไม่ไอ้มาจะโน้ตบาร์ทช่วยตัวเลยจะโน้ตนี่ไปอีนี่เนี่ยนี่เนี่ยเอาติดติดสูบเยอะจะโน้ตช่วยตัวเลยเนาะติดติดนี่ไปสูบช่วยตัวเลยฮัลโหลเนาะในนั้นตัวจะเป็นยังไงเนาะเอาเนี่ยเนาะนั่นก็จะโน้ตดีอันนี้ไปปองไปไปปองจิ้มเนาะปองได้ก็จะโน้ตกูยาเลย กูตรงนี้ติดสุดเลยบริหารเลยดีเอาไปมาช่วยอะไรไม่กูตรงนี้ติดฮัลโหลครับผมเอากูตรงนี้ติดไอ้แม่ช่วยอะไรไม่สุดเลยค่ะจะโน้ตบาร์ช่วยตัวเลยส่งงางาสุดเยอะจะโน้ตช่วยตัวเลยเนาะประเด็นเนาะงางาสุดช่วยตัวเลยคุณอาจจะโน้ตไปเนี่ยสี่พี่น้องมาเปลี่ยนโชคเดือนนี้เดียวพี่น้องนั่นก็ดีเลยดีเอากระตรงเย่ดีเด็กเก๋ดีตรงลงเปล่าไหมดีตรงลงเปล่าเชี่ยยาเลยเนาะเชี่ย เชี่ยเชี่ยปีละกูปีละตรงเนี้ยเชี่ยกูตรงเนี้ยส่วนกี่อ่ะที่มาช่วยอ่ะไม่โอเคไอ้แม่จะโน้ตเชี่ยกูตรงเนี้ยกี่อ่ะไปช่วยเอาไปกับกี่อย่างพี่คนเชี่ยกูตรงเนี้ยไปช่วยไปช่วยตัวอะไรเลยส่วนตรงเช่าส่วนกูไปช่วยตัวอะไรเนาะมีรู้เปล่าล่ะตรงเช่าส่วนกูไปช่วยตัวอะไรนั่นก็จะรอที่มาเชี่ยกี่ที่เช่าเกี่ยที่ตรงเนี้ยเปล่าไหมเปล่าเนี้ยก็ที่ตรงเนี้ยเช่าเนี้ยเปล่าเนาะกูเนี้ยเช่าเนี้ยเปล่
နောက်တစ်ခါ60မိနစ်ဆိုတော့10 break နှစ်ကြိမ်ထွက်သွားတယ်ဗျာနော်နှစ်ကြိမ်ထွက်သွားတယ်နောက်ကကျွန်တော်ဆက်တွေ့မယ်ဆိုတော့ကဒီ6ကဒီအောက်က2ကဒီ6ကပေါင်းမယ်ပေါင်းတဲ့အခါ6နဲ့6နဲ့ပေါင်း2 2နဲ့2နဲ့ပေါင်းတော့4 4 5 6ဆိုတော့break ကိုရရှိမယ်ဗျနော်အဲ4 5 6ဆိုတော့ break ကိုရရှိရတဲ့အခါကျွန်တော်ကြည့်လိုက်မယ်အောက်မှာဘာတွေထွက်သွားသလဲဆိုတော့အခါကျတော့4 break 60နဲ့10ဆိုပြီးကျွန်တော်ထွက်သွားတယ်နော်အမျိုးလိုဟုတ်လား60နဲ့10ဆိုပြီးတော့ကျွန်တော်တို့ထွက်သွားတယ်အဲ့ဒါကကြတော့ဒီ3ညရယ်ဒီ9ရယ်အဲဒီ6ကပေါင်းမယ်ပေါင်းတဲ့အခါကျတော့3ရတယ်နော်3ရဲ့4 5စီနီယာရေးတယ်နော်3 4 5ဆိုတော့အဲ့မှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်သူလည်းဒီလိုပဲဘာထွက်သွားလို့လဲဆို60နဲ့10ဆိုတော့4 break ထွက်သွားတယ်နော်အမျိုးလို4 break ထွက်သွားတယ်နောက်တစ်ခါကျတော့ဒီ3ညရယ်ဒီ4ရယ်ဒီ6ကပေါင်းမယ်ဆိုတော့ဘာရ3ညရ3ည1 2ဆိုတော့ break ထွက်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာတွေထွက်သွားသလဲဆိုအောက်မှာကြည့်လိုက်ရအောင်အဲ့တော့3ည2 3ည ဆိုရင် 2 break ထွက်သွားတယ်เนาะ2 3ည ဆိုရင် 2 break ထွက်သွားတယ်ဟုတ်လား2 9ဆိုရင် 1 break ထွက်သွားတယ်ဟုတ်လားနောက်တစ်ခါ8 9ဆိုရင် 5 break မထွက်ဘဲနဲ့ 5 6ဆိုရင် 1 break ထွက်သွားတယ်3ချိန်ထွက်သွားတယ်เนาะဟုတ်လားအဲဒီနေရာမှာဒီမှာဒီကောင်ဒီကောင်လည်းဆက်တွေ့မယ်เนาะဒီလိုပေါင်းမယ်ဆိုရင်အဲ5နဲ့6နဲ့ပေါင်း1 9နဲ့ပေါင်းတော့3ည3ည1 2ဆိုတဲ့ break ပဲရတယ်เนาะ3ည1 2ဆိုရဲ့ break မှာကျွန်တော်တို့ဘာ break ဘာတွေထွက်သွားတယ်ဆိုတဲ့အခါကျတော့6 9နဲ့6 break မထွက်ဘူး4 9နဲ့3 break မထွက်ဘူး3 9နဲ့2 break ထွက်သွားပါတယ်နောက်တစ်ခါ3 9နဲ့3ည break ထွက်သွားပါတယ်ခင်ဗျာเนาะဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက်တစ်ခါဒီကောင်နဲ့ဒီကောင်နဲ့ပေါင်းမယ်ပေါင်းမယ်ဆိုရင်เนาะပေါင်းမယ်ပေါင်းတော့3နဲ့9နဲ့ပေါင်းတော့3ည3ည9နဲ့ပေါင်းတော့9 9 3ည1စီနီယာယူလိုက်တယ်အဲ့တော့ကျွန်တော်တို့ဘာတွေထွက်သွားသလဲတဲ့အဲ့မှာကျွန်တော်ကြည့်မယ်ဆိုရင်6 9တဲ့4 break မထွက်ပါဘူး6 6 2 break မထွက်ပါဘူး6 4ဆိုတော့3ည break ထွက်သွားပါတယ်เนาะ3ည4ဆိုတော့ break ကမထွက်ခဲ့ပါဘူးเนาะ4 break မထွက်ပါဘူးဟုတ်လားအဲ့တော့နောက်တစ်ခါဒီမှာကျွန်တော်တို့နောက်က6ရယ်4ရယ်3ည ရယ်ပေါင်းမယ်ဆိုတော့3ည ပဲရတယ်เนาะ3ည1 2เนาะ3ည1 2ဆိုတော့ break ဟာတဲ့ကောင်းပြီဒီမှာကျွန်တော်တို့ထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့3 1 5 break မထွက်ပါဘူး5 9 နဲ့2 break ထွက်သွားပါတယ်ဗျာနော်နောက်က3 6 6 break မထွက်ဘူး5 9 4 break မထွက်ဘူးတဲ့ဒါဆိုရင်ကောင်းပြီတဲ့ကျွန်တော်တို့နောက်နှစ်ရက်ပေါ့နော်တောက်ကြရဲတနင်းလာရဲဒီမှာကျွန်တော်တို့ဒီ break 3 လုံးရွေးလိုက်မယ်နော်3လုံးအဲ့တော့3လုံးရွေးပြီ3လုံးရွေးတဲ့အခါကျတော့6နဲ့9နဲ့ပေါင်းတော့6 6နဲ့9နဲ့ပေါင်းတော့1 1 2 3ဆိုတဲ့ break ဟာတဲ့ဒီ3မိမှာနောက်ဒီနှစ်ကြိမ်မှာထွက်ရမယ်တဲ့တင်းလာတောက်ကြံနဲ့တင်းလာမှာထွက်ရမယ်တောက်ကြံနေပဲဆွဲသွားမလားတင်းလာနေပဲဆွဲသွားမလားဆိုတော့ကျွန်တော်မသိဘူးเนาะအဲ့တော့ဟိုသူ့ရဲ့20အရာဆိုတော့ဒီနှစ်ရွတ်မှာကြိမ်ကြိမ်တော့ထွက်မယ်အဲ့တော့ကျွန်တော်တို့က1 2 3ဟိုဘက်မှာ1 2 3အဲကျွန်တော်ပြီးတော့မှတွက်ပြမယ်ဗျာเนาะဟို break တွေကိုဟာထုတ်ပြီးတော့မှကျွန်တော်အဲ့ခဏလေးထုတ်ပေးသွားမယ်เนาะဒါကတော့ကျွန်တော်တို့နှစ်ရွတ်မှာပေါ့เนาะဟိုပထမနေ့တနေ့သားပဲကျွန်တော်ထုတ်လို့ရမှာเนาะနောက်နေ့ကျတော့ကြီးကြောင်းသွားမှာဆိုတော့เนาะဟုတ်လားအဲ့တော့ကျွန်တော်တို့အဲ့တော့ညီလေးတနည်းကိုကျွန်တော်ပြမယ်။မောင်ညီလေးတနည်းတော့ဟိုကလေးကနန်းလေးထုတ်မယ်။
နားလေးပြဆာပြီးတော့လုတ်ကမရှိယူမထားလိုက်ပြီเนาะအဲ့ဒါကျွန်တော်နားလေးဆောက်အဲ့ဒါချောပတ်တယ်အဲ့တော့ကျွန်တော်တို့ဝမ်းကြီးဝမ်းကြီးလေးအရင်ထုတ်လိုက်မယ်เนาะဝမ်းကြီးဝမ်းကြီးကတော့မနေ့ကပြက်တယ်เนาะညာမနေ့ကကျွန်တော်ထုတ်လိုက်တဲ့ဝမ်းကြီးပြက်ပါတယ်เนาะပြက်ရင်ပြက်တယ်ပေါ့เนาะဆက်စရာမလိုပါဘူးမမှန်လို့ပြက်တာဟုတ်လားအဲ့တော့အဲ့မှာကျွန်တော်တို့ဘာဖြစ်လဲဆိုတော့ T-shirt ဆိုတဲ့ဝမ်းကြီးရပါတယ်ဗျเนาะမနေ့ကတီရှစ်ဆိုတော့ဝမ်းကြီးရပါတယ်။နောက်တစ်ခါကျွန်တော်တို့ပရိတ်အနေနဲ့ကြတော့ကီးအနေနဲ့ပြောတာပဲ။ကီးအနေနဲ့ကြတော့ကျွန်တော်တို့ဘာရတယ်ဆိုတော့ကီးအနေနဲ့ကြတော့4.9ဆိုတော့ကီးရပါတယ်။4.9ဆိုတော့ကီးရပါတယ်။အဲနောက်တစ်ခါကြတော့ကျွန်တော်တို့အခုကပရိတ်ဆိုတာတော့နော်2ရက်တစ်ချိန်ပရိတ်ပေါ့နော်2ရက်တစ်ချိန်ပရိတ်ကတော့ဆိုရင်2ရက်တစ်ချိန်ပရိတ်နော်2ရက်တစ်ချိန်ပေါ့နော်တစ်ချိန်ပရိတ်ကဆိုရင်ဒါရတဲ့ဆိုရင်ခုနကဗာလဲပြင်းပြတော့ဟုတ်လားမာမာသူအာယုံအာယုံကျွန်တော်ကခဏခဏမိတယ်ဟာတဲ့နော်တင်းနှစ်သုံးပရိတ်ဟုတ်လားတင်းနှစ်သုံးဆိုပရိတ်ရတယ်အဲ့တော့ကောင်းပြီကျွန်တော်တို့ကဒီတင်းနှစ်သုံးကိုဥပမာအနေနဲ့ကျွန်တော်ထုတ်မှာနော်ဥပမာအနေနဲ့ကျွန်တော်ထုတ်မှာတစ်ပရိတ်ဆိုရင်တင်းနှစ်သုံးตรงญาณเนี่ยสามเลยตรงญาณ1เนาะตรงญาณ1ติပြီးတော့နောက်တော့2.9เนาะနောက်ပြီးတော့ติเบรกကျွန်တော်ယူมาเนาะ3.8ဟုတ်လား3.8ပြီးသွားတဲ့အခါကျတော့ကျွန်တော်တို့4.9เนาะ4.9ပြီးသွားတဲ့အခါကျတော့ကျွန်တော်တို့4.9ပြီးသွားတဲ့အခါကျတော့ဘာလာမလဲဆိုတော့4.9ပြီးသွားတဲ့အခါကျတော့6.5 5.6เนาะ5.6ဟုတ်လားပြီးပြီเนาะဒါဒါ1เนี่ยပတ်သက်လို့1ตรงญาณတစ်ရှင်းတော့လေးမှာပေါ့နော်တစ်နောက်ပြီးတော့ဟိုဟာ3.9ပြီးတော့4.8ပြီးတော့ကျွန်တော်တို့ဗာလဲဆိုတော့4.8ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဗာရတယ်လေဆိုရင်4.8ဆိုတော့နှစ်ပြိနော်ဒါဆို9.5နော်9.9ဆိုရမယ်ဟုတ်လား9.9နောက်တစ်ခါကျတော့3ပရိတ်ဆိုတော့3.3 1.2နောက်တော့3.3 1.2ပြီးတော့4.9ပြီးတဲ့အခါကျတော့5.8ပြီးတဲ့အခါကျတော့6.9ဒီလိုရမယ်နော်အဲ့တော့ဒါကကောင်းပြီဒါဆိုကျွန်တော်တို့ကကဏ္ဍလေးထုတ်ပြီးသွားတယ်ထုတ်ပြီးသွားတဲ့အခါကျတော့ဥပမာကိုကျွန်တော်ပြောမယ်ဆိုရင်အဲ့မှာကျွန်တော်တို့ပြန်ကြည့်မယ်ကျွန်တော်တို့ဝမ်းကျင်းကိုယူမလားဝမ်းကျင်းကိုယူမယ်ဆိုတစ်ရှိတစ်နဲ့ပါတယ်ဟာဒီမှာနော်ဒါတစ်ရှိတစ်နဲ့ပါတယ်ဟာဆိုဒီမှာတစ်ဒီမှာရှိဒီမှာတစ်ဒီမှာရှိနော်ဒီမှာတစ်အဲဒီမှာရှိဟုတ်ပြီဒါတစ်ရှိနဲ့ပတ်သက်တာဒီမှာရွေးထုတ်လိုက်မယ်3.8 4.8 5.8ဒီလိုထွက်တယ်နော်ထပ်ပြီးโอเคအဲ့ဒါဆိုရင်ကျွန်တော်တို့ကဟိုဒါဝမ်းကြီးနေပေါ့နော်ဝမ်းကြီးမှန်ခဲ့မယ်နော်ပရိတ်လဲထွက်မယ်ဆိုရင်ကျွန်တော်တို့ကဒီ1ကွက်2ကွက်3ကွက်4ကွက်5ကွက်6ကွက်ပေါ့နော်အဲ့ဒါမှာကျွန်တော်တို့က4.9ဆိုတာအထိနဲ့စဉ်းစားမယ်ဆိုရင်ဒီကောင်မဲ့ရှိ48နော်ဒါမှမဟုတ် 4.9 အထိကိုဒီထက်ပြန်ရွေးထုတ်မလားအဲဒီမှာဆို2.9တို့အဲ့တော့2.9ရှိမယ်4.9ရှိမယ်နော်4.9ရှိမယ်5.9ရှိမယ်6.9ရှိမယ်အဲ့ဒါမှာ5.9တော့ကျွန်တော်ထွက်ပြီးသားပေါ့နော်ကျွန်တော်ပယ်လိုက်ရင်တော့ထွက်လာမှာဆိုလို့မပယ်တော့ထားလိုက်မယ်နော်ကိုပေါ့ကိုပယ်ပေါ့ဟုတ်လားအဲ့တော့6.9ရှိမယ်4.9ရှိမယ်4.9ရှိမယ်3.9ရှိမယ်2.9ရှိမယ်ဟုတ်လားဒါတွေကကျွန်တော်က4.9နဲ့ထိတာနဲ့ပတ်သက်လို့ကျွန်တော်ထုတ်လိုက်တာအဲ့တော့တကယ်လို့များဒီအခုကျွန်တော်ပြောတဲ့ break နဲ့ကမနေ့ဖငါများထွက်လာခဲ့မယ်ဒီကီးနဲ့လည်းတိုက်ဆိုင်ပြီးထွက်မလားဒီဝမ်းကြီးနဲ့တိုက်ဆိုင်ပြီးထွက်မလားထွက်လာခဲ့မယ်ဆိုရင်ကျွန်တော်တို့ဝမ်းကြီးနဲ့တိုက်ဆိုင်ခဲ့မယ်ဆိုရင်ဒီဘွားဟာဘရိတ်နဲ့ကီးနဲ့တိုက်ဆိုင်ကြည့်နေဟာဆိုရင်2.9ပြီးတော့3.9ပြီးတော့4.9နော်4.9ပြီးသွားတဲ့အခါကျတော့ကျွန်တော်တို့4.9နော်4.9နောက်တစ်ခါ4.8နော်5.9 6.9ကဲကောင်းပြီကျွန်တော်တို့ဒါရေးရပြီเนาะအဲ့တော့ရပြီဆိုရဲ့အခါကျတော့ကျွန်တော်တို့တကယ်လို့ဒီမှာတော့ဟိုဟာအကြမ်းဆုံး break ကီးရော
ညီမဆိုရင်တော့48ပဲเนาะဒါကျွန်တော်ပြောတာတကယ်လို့ကျွန်တော်တို့ဝမ်းကျင်းနဲ့ညီတာထိုးမယ်ဆိုအပေါ်ဟာထိုးမယ်ကြီးနဲ့ညီတာထိုးမယ်ဆိုအောက်ကဟာထိုးမယ်ဒါသဘောပြောတာเนาะအဲ့တော့ကျွန်တော်တို့ကအကုန်လုံးထိုးမယ်ဆိုရင်တော့ခဏများမှာပေါ့အကုန်လုံးထိုးမယ်ဆိုရင်ကျွန်တော်တို့ကဒီတက်မှာဒူလိုက်ထိုး48ထိုးမယ်ဆိုရင်1 2 3 4 5 6 9 8 9 10 11 12ကွာတောင်ဖြစ်တယ်เนาะဒါမှကြက်ချင်းနဲ့ထိုးပေါ့ဟုတ်လားအဲ9ခုလို့ပါလို့ပယ်လို့ရတယ်ပေါ့နော်ဒါ9ခုဆိုရင်ဒါကျွန်တော်တို့ပယ်မယ်ဆိုပယ်လို့ရတယ်ဟုတ်လားဘယ်ကုဏဘလား12ကွက်ဟာ12ကွက်ဆို12ကွက်ပေါ့နော်အဲ့လိုကြမ်းမယ်ဟုတ်လားအဲ့တော့ကျွန်တော်တို့ဒါကတော့ကျွန်တော်ဒီကနေ့ရရှိရဲ့နည်းလေးကိုကျွန်တော်အကြံဉာဏ်လည်းပြုတာပါနော်ဒါအကြံပေးတာပါခိုးပါလို့ကျွန်တော်မဆိုလိုဘူးနော်ကြိုက်မှလည်းထိုးပါမကြိုက်ချင်မထိုးပါနဲ့နော်ကျွန်တော်ဒီဟိုကျင်းစီပေါက်ရမယ်လို့အမခန့်နဲ့ကျွန်တော်လောက်တာမဟုတ်ဘူးတော့ကြကြခဏနေအများကြီးပါညာနဲ့လာအောင်မယ်မကြိုက်ချင်မယူနဲ့နော်ဆိုရင်တော့ပြောပြီးပြီဟုတ်လားတကယ်လို့ကိုကြိုက်တာနဲ့တိုက်ဆိုင်နေရဲဆိုရင်တင်ထိုးလို့ရအောင်ကျွန်တော်ဒါဟိုကျွန်တော်နီးလဲပေးခြင်းဖြစ်ပါတယ်เนาะဒါကျွန်တော်ကတော့အများတိုင်းလည်းကျွန်တော်ပြောတယ်ကျွန်တော်ကနီးပေးတယ်နောက်တစ်ခါအကြံပေးတယ်ဒီလောက်ပါပဲเนาะကြိုက်မှယူပါမကြိုက်ချင်မယူပါနဲ့เนาะဟောပြီးအဲ့တော့ကျွန်တော်တို့ဒါเนาะဒီကနေ့အားတော့ဒါပါပဲเนาะဒီကနေ့ကိုကြိုက်တာကိုယူလိုက်ပေါ့ဗျာเนาะဟုတ်လားကဲအဲ့တော့ဒီလာမဲ့တောက်ကြနေနောက်ဆုံးပိတ်မှာအားလုံးအိတ်နဲ့လွင်နိုင်ရပါစေကွက်ကြီးကြီးပေါက်ကြပါစေလို့ဆုတောင်းရင်းကျွန်တော်ဒီဗီဒီယိုဖိုင်လေးကိုဒီမှာနေမဲ့အဆုံးတက်လိုက်ပါတယ်ဗျာ